ก็တော့အဓိကပုံပွင့်လင်းပြောရတာဒါရိုက်တာကြောက်ပါဒါရိုက်တာဝင်းဒုံးတို့ဆိုတာကိုတို့ဒါကာဂျီကတဲ့ဒီနေပညာလောကမှာတူတူပကုတ်ဘတ်ကြီးလာရုံးကန်လာကြတဲ့ကွန်မရိတ်တွေဆိုတော့သူကားရုံတင်တော့သူကမခေါ်ပါဘူးကွာကိုလာလာထို့လို့သူကဒီ Red Radiant ဆိုတာလဲကိုတို့ကားတွေအများကြီး Post Production လုပ်ပေးတဲ့ဝင်နေကြထွက်နေကြညီကိုတွေလိုဖြစ်နေတော့ဒါလာပြီးတော့အားပေးတာပါကိုဝင်းထွန်းတော့တော့သူ့ကားတွေဆိုလို့ရှိရင်အလွန်အကျွံခံစားပြီးတော့သူကရိုက်တတ်တဲ့သူလေဆိုတော့အဲဒီကားရိုက်လို့ရှိရင်လည်းကိုရုံးနဲ့လည်းကြုံဘူးလေအာသားမေမယားမေမိသားစုမေအဲ့လိုမျိုးကြီးဘဝကြီးကိုအဲ့ဒီကားတစ်ကားထဲမှာပလုံးဆိုပြစ်ချပြီးတော့ရိုက်တဲ့ဒရိုက်တာဆိုတော့သူရိုက်တဲ့ကားတွေဆိုလို့ရှိရင်တော့ကိုပြောရပါတယ်ဟိုကိုချင်းချင်းမို့မြောက်ပြောတယ်မထင်ဘူးဆိုရင်တောင်မှပဲအညံ့နဲ့တည်းလုံးဝပါစရာအကြောင်းမရှိဘူးကိုရာသူ့ကိုပြစ်ချာရုံကြီးတယ်ဆိုဆိုလို့ဆိုတာလေတကယ်ဝါရည်သဘာရင်မှာကိုတို့တက်တော်မှာပဲစီနီယာဖြစ်သေးတာပဲလေဆိုတော့အမူအရာပိုင်းကာရက်တာပိုင်းမှာတော့ဒါစိတ်ချပါတယ်။နောက်ကိုဝင်းတွန်းတော့ကလည်းဘလောက်သဘာကြီးတွေဖြစ်နေသေးသူစိတ်တိုင်းမကြမချင်းอ่ะသူကလက်ကွတ်မှာအရန်ရစ်တာကိုတို့ကစသူလိုချင်တာကိုမရမချင်းသူခိုင်းတတ်တဲ့ဒရိုက်တာဆိုတော့ကာရက်တာပိုင်းအမူအရာပိုင်းမှာတော့စိတ်ချပါမတရားတော့အကွာလာအားပေးတာတသက်ပါပဲပရိသတ်တွေကိုပြောချင်တာပရိသတ်တွေအတွက်ဒါ entertainment ပေါ့နော်ကြော်ပြေဖို့ဟာရွေးချယ်စရာတွေအများကြီးရှိနေပါပြီရုပ်ရှင်တစ်ခုတည်းမဟုတ်ပါဘူးအဲ့တော့ရုပ်ရှင်ကိုရွေးချယ်မယ်ဆိုလို့ရှိရင်လည်းကိုဘယ်ကားကိုအားပေးကျင်တယ်လဲဆိုတာလည်းအခုဆိုရင်ရုပ်ရှင်ကားကြီးတွေမြန်မာကားကြိုက်ရင်လည်းမြန်မာကားတွေအများကြီးကြိုက်ဆိုင်ယူတင်နေကြတာဆိုတော့ကိုစိတ်ကြိုက်ကားကိုဒါရွေးချယ်ပြီးတော့ရေကုန်တန်းချင်းထပ်တူပြင်မဲ့ကားကိုဒါရွေးချယ်ပြီးတော့အားပေးနိုင်ကြပါတယ်အဲ့တော့ကအတိုင်းနာဘလောက်တိရှိတဲ့တော့ကိုမခံမှန်းတတ်ပါဘူးဒါပေမဲ့တိကိုက်လောက်တဲ့အတိုင်းနာဖြစ်တယ်ဆိုရင်လည်းအခုနေနေကတော့တောင်းမှကျင်ပါတယ်ကိုတို့အားနေတဲ့ကားတွေရှိခဲ့ပါတယ်ဒါကိုတို့ကိုယ်တိုင်လည်းဝန်ခံပါတယ်ဒါပေမဲ့အခုတို့ကောင်းအောင်ကြိုးစားနေကြတယ်ဟိုရှိတဲ့အနေထားလေးနဲ့အခုတို့အကောင်းဆုံးဖြစ်အောင်တော့ဟိုကြိုးစားနေကြတဲ့သူတွေကြီးပါပဲကိုတို့ကြိုးစားမှုတွေတော့အတိအမှတ်ပြုပေးကြပါလို့ကိုယ်ရောက်ကွက်လုပ်ချင်ပါတယ်ကိုယ်တို့နုပညာဆိုတာကလေကိုရံကြီးပဲဖန်နေပြီးကိုရံကြီးပဲကြီးနေလို့မြောက်ပရိသတ်ကိုတင်ဆက်ရတာဆိုတော့လေသူတို့အားပေးတဲ့သူတို့အားပေးမှုအစစ်အမှန်တွေကိုတော့တကယ်ကိုအလေးနဲ့ထားအောင်ပါပဲသူတို့ကြည့်ချင်လို့သူတို့တောင်းဆိုလို့ဒါပြန်ပြရတယ်ဆိုတာလေအဲ့ဒီကားတွေတော့ကိုယ်ယူကြပါဘော။ဟောအခုကားနုဘလူးနဲ့ပတ်သက်ပြီး feedback တွေကိုအရန်အားရပါတယ်ကြီးပြီးတဲ့ပရိသတ်တွေကသဘောကျတာတွေရောအကြံပေးကြတာတွေရောကိုတင်ပြခြင်းနဲ့ခံစားချက်တိုင်းသူတို့ထပ်တူခံစားရတယ်ဆိုတော့ feedback တွေအများကြီးကြလို့ရမ်းဝသပါတယ်လို့ဒါတော့ဘလို့ပဲကြောင်းလဲမှုရဲ့ကြရက်တွေပဲလှိုင်းထားနေပါစေသူသွားတဲ့ဥတ္တရာကတော့ပိုကောင်းမွန်တဲ့အနာဂတ်တစ်ခုကိုရွေ့နေတယ်လို့ပဲကိုကတော့ထင်မြင်မိပါတယ်။ဟာဟိုအားနေချက်တွေလိုအပ်ချက်ယူပေါက်ဟာပေါက်တွေကိုဖိုင်းထင်းပြူရင်းပြင်းနေပဲအကောင်းဆုံးဖြစ်အောင်သွားမှာပေါ့တကယ်တော့မြန်မာရုပ်ရှင်အကယ်ဒမီချင်းမြပွဲဆိုတာလည်းအစလာကြည့်တဲ့စုချင်းမြေပွဲတခုပါလေ။ဒါကြမ်းမှာလူရသည်ဥတော်လည်းအရန်ပူပါတယ်။အဲ့တော့အနေကင်းစွာဘေးရှင်းစွာနဲ့မြန်မာနှစ်သက်ကိုပျော်ရွှင်စွာဖျားသားနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပေးပါရခင်ဗျာ။အခုနေနေရတော့အကိုတက်စွမ်းသွေးလှုပ်ခွင့်ရသလောက်တော့ကိုလှုပ်ခဲ့ပြီးပြီ။ဆိုတော့ကောင်နောက်တစ်ချိန်ပြန်လှုပ်ဖို့တော့ကိုစဉ်းစားမထားဘူး။ဟုတ်ပါကိုဘဝရဲ့ live နဲ့ဖျားသားမှုမှာကိုရဲ့ကိုပိုင်အုံတစီရှင်နဲ့ကိုလိုက်ကိုဖြတ်တန်းမဲ့အပိုင်းနေရှိတော့လေအကိုဆုံးဖြတ်ထားတဲ့တဲမှာအဲ့ဒီဟာတော့မရှိတော့ဘူးကျေးဇူးတင်ပါတယ်